COVID-19 ကူးစက်မှုဟာ ကျေးရွာတွေထိရောက်ရှိနေပြီဖြစ်တဲ့အတွက် အထူးဂရုစိုက်ကြဖို့ COVID အရေးကူညီနေတဲ့ဆရာဝန်တွေကသတိပေးလိုက်ပါတယ်ဒီသတင်းကိုတုတ္တချမ်းသာပေးပို့ထားပါတယ်ရှင် တိုင်းနယ်ပြည်နယ်အသီးသီးကမြို့ကြီးတွေမှာကိုဗစ်ကူးစက်မှုကျဆင်းလာပေမဲ့ကျေးရွာတွေမှာကူးစက်မှုတွေစတင်ဖြစ်ပေါ်နေတာပါကျေးရွာတွေမှာကျန်းမာရေးအတွက်ထောက်ပံ့ကောင်းတွေမရှိတာကြောင့်ရောဂါကူးစက်မှုကိုထိန်းချုပ်ဖို့စိုးရိမ်ရတဲ့အခြေအနေဖြစ်နေပါတယ်ကိုဗစ်ရောဂါနဲ့ပတ်သက်ပြီးပြည်သူကပြည်သူကိုကူညီနေရတဲ့အခြေအနေဖြစ်နေတာကြောင့်ရွာသူရွာသားတွေဟာရောဂါကူးစက်တာမခံရအောင်အထ
အစာအာဟာရရဲ့နာနာနေနေပို့ရဲ့အသုံးချက်ပေါ့အဲဒီသုံးချက်ပဲကျွန်တော်မှာလေးရှိတယ်ဟုတ်ကိုဗစ်တတိယလိုင်းကူးစက်မှုနှုန်းဟာပထမလိုင်းနဲ့ဒုတိယလိုင်းထက်ပိုဆိုးရွားတဲ့အခြေအနေဖြစ်နေတာပါကြေးရွာတွေမှာကူးစက်ခံရရင်လုံလောက်တဲ့ဆေးဝါးနဲ့ကျန်းမာရေးဆောင်ရှားမှုပေးနိုင်မှုခက်ခဲနေပြီကြေးရွာတွေစီကိုအကူအညီတွေပေးနိုင်မှုအရေးကြီးလိုအပ်နေတယ်လို့ကိုဗစ်ရေးကူညီသူတွေကပြောပါ
ဒီကနေ့ကျွန်တော်တို့ကပြောပြမယ်ဆိုတာကတော့ဒီကိုဗစ်ကူးစက်မှုဟာဒီကိုစီစေးတွေနဲ့ဒါတွေကိုစီစေးတွေနဲ့ဒီဘဟုသုတဘယ်လိုပေးမလဲဟိုအခုခေါင်းထဲမှာအကုန်လုံးတွေ့နေကြတယ်အနေအထားတွေကိုအခြေကြီးသွားရင်တော့ဒီဟာတွေခံရတာသက်သာမယ်မြန်မာနိုင်ငံမှာကြေးရွာရေအတွက်တောင်းတဲ့ချီရှိနေပြီဒေသခံတွေဟာကျန်းမာရေးအတွက်စိတ်မီးလိုတွေကိုပဲ အဓိကအသုံးပြုကြတာဖြစ်ပါတယ်။ဒါကြောင့်ကြေးရွာတွေမှာကိုဗစ်ကူးစက်မှုများလာတာဟာပြည်သူတွေအတွက်ကြီးမားတဲ့စိန်ခေါ်မှုဖြစ်လာပါတယ်။အာဏာသိမ်းထားတဲ့စစ်ကောင်စီကမြို့ကြီးတွေမှာကိုဗစ်ကူးစက်မှုမြင့်တက်ခဲ့တဲ့ကလက်လျူရှုခဲ့တာကြောင့်ကြေးရွာတွေမှာကူးစက်ခံရရင်လည်းအခုအညီပေးနိုင်ခြင်းမရှိဘူးလို့ကိုဗစ်ရေးကူညီနေသူတွေကပြောပါတယ်။ကျွန်တော်တုဒ္ဒချမ်းသာပါ။